ဆရာနေတော့ကျွန်တော်လာကြတော့ဓမ္မမင်းစင်များအလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်2027ခုနှစ်သံတော်ဝါရီလ16ရက်ဝိသုဒ္ဓိမေတ္တာမလာဝိပဿနာပွဲဥဆောင်နာရက်မဟာသတ္တမသောတိကတစ္ဆာဆရာဒေါက်တာဥဆုံးနန်းနေပိုင်းဇွန်တရားပွဲဖြစ်ပါတယ်တရားပွဲစတင်နိုင်ရန်အတွက်သမ္မန္တံဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဘုံတော် နမောတသဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတသဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမြတ်စွာဘုရားတရားတွေကိုနားကြားရတယ်ပွားများရတယ် အထုရတယ်ဆိုတာဘာအတွက်လဲဆိုတော့ဆင်းရဲခတ်တဲ့ချုပ်ငိမ့်မှုเนาะအဲ့တော့ဆင်းရဲဆိုတာဘယ်တတ္တဝါမှအလိုမရှိပါဘူးဆင်းရဲကိုအဲ့ဒါကကျွန်တော်ကနိယာမပဲကျွန်တော်တို့ကဆင်းရဲကိုဘယ်တတ္တဝါမှအလိုမရှိဘူးလို့ကြားလို့ရှင်လဲကြားတဲ့အတိုင်းလေးပဲကျွန်တော်တို့ကသိမစင်းသာတတ်ဘူး ဒါနိယာမပဲနိယာမဆိုတာဆင်းရဲကိုဘယ်သူမှအလိုမရှိဘူးဒါမှန်ကန်တဲ့သစ္စာတရားပဲမှန်ကန်တဲ့အမြင်ပဲဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာစဉ်းစားလိုက်ရင်တလောကလုံးရှူတော့ကနေပြီးတော့ဟိုစဉ်းစားတတ်တဲ့အလေးချင်းမရှိဘူးအဲ့ဒါကအတ္တကိုရှူတော့မယ်ကိုအမြဲတမ်းစဉ်းစားတယ် လောကတစ်ခုလုံးရဲ့ရှုတော့ကမစဉ်းစားတတ်တဲ့အလေးချင်းကျွန်တော်တို့မှမရှိခဲ့ဘူး။လွယ်အောင်ပြောရင်ကိုယ့်အတွက်ပဲ self center ကိုယ်ရှုတော့ကပဲကိုယ်ကြည့်တယ်ကိုယ်အမြဲတမ်းစဉ်းစားရတယ်။တလောကလုံးရဲ့ရှုတော့ကစဉ်းစားတတ်တဲ့အမြင်ကြံမှုပေါ့ကိုကျိုးဆွန်ပြီးတော့ကိုယ်ဘက်ကနေသူများဘက်ကနေကြည့်တယ်သူတလောကလုံးရှုတော့ကအမြင်ကိုကြည့်တတ်တဲ့အလေးချင်းမရှိသေးတာ။အဲတော့ မြတ်စွာဘုရားတရားတွေကတတ္တဝါတွေအားလုံးအတွက်ဆင်းရဲခတ်သိမ်းချုပ်ငိမ့်မှုပေါ့တတ္တဝါတွေအားလုံးလို့ပြောလိုက်တာဟိုကလည်းငါနဲ့သူနဲ့လူမျိုးဘာသာဘာမှမခွဲကြဘူးအဲ့ဒါတွေကဘာကိုပြနေတာဆိုတော့အနတ္တကိုပြတယ်အတ္တဆိုတာခွဲကြတယ်အဲ့မဲ့အတ္တနဲ့အနတ္တပြောပါဆိုရင်ကျွန်တော်တို့က ကိုစဉ်းစားလိုက်တိုင်းကအဲ့ရှူတော့နေရာမစဉ်းစားတတ်သေးဘူးကိုဉာဏ်နဲ့မှာပေါ်လွှဲမနေသေးဘူးဘာပြုလို့လဲကိုစဉ်းစားလိုက်တိုင်းအတ္တထဲမှာပဲရှိတယ်ဒါကိုကျွန်တော်တို့တရားတစ်ခုကိုသိမြင်နေဆိုတာယုတ်တည်နဲ့နေကြောင်းနေရာတင်ချံတွတ်တယ်လို့ပဲနှစ်တလီနှစ်နှစ်နယ်လီလေးပေါ့နော်ကနန်းနေ အဓိကမဟုတ်ပု္ပ္ပစာဖြည့်ရှင်းမှုအဓိကကြခုကကျွန်တော်ကဒီကနန်းနေပဲဆွဲဟိုလိုက်ပြီးတော့ဆွဲနေရပေါ့ကြက်မှတ်နေရပေါ့ဒါပြောချင်တာလဲဆိုလမ်းစင်နဲ့ပန်းနိုင်မှာပန်းနိုင်ကိုမမြင်ဘူးလမ်းစင်ကိုပဲခဲနေရတာပဲကျွန်တော်ကဒါကနေရာတကာမှာကြည့်ရမယ်အဲ့ဒီအမြင်အတ္တအမြင်နဲ့ အနတ္တအမြင်လောကမှာသဘောထားကြီးတယ်လို့ခွင့်လွတ်တယ်လို့ဒါစကလုံးနေပဲဒီအမြင်တွေရသွားရင်အဲ့ဒီစကလုံးတွေကပြောစရာတောင်မလိုဘူးကျွန်တော်တို့ကဒါကြောင့်မလို့မြတ်စွာဘုရားရဲ့ဝါဒအနတ္တဝါဒအဲ့တော့ခုတလို့ပြောနေတယ်ပေါ့နော်မြတ်စွာဘုရားရဲ့တရားတွေက
ဘယ်ကနေကြည့်တယ်အောင်တော့တဘာဝဆိုတာလောကတစ်ခုလုံးကနေကြည့်တယ်လောကတစ်ခုလုံးရှုတော့ကနေကြည့်တာတဘာဝဆိုတာလဲလောကကြီးတစ်ခုလုံးကအတဘာဝပဲတော်နေလောကတစ်ခုကျွန်တော်တတ်တဘာဝတစ်ခုကျွန်တော်တို့ညံနေမှာတစ်ခုစီတစ်ခုစီဖြစ်နေတယ်ဆိုတော့အတ္တနဲ့စုတ်ကင်စုတ်ကင်နေတာ All inclusive လို့ပြောနေတဲ့အားလုံးပါဝင်တယ်အားလုံးပါဝင်တယ်ဆိုတော့လေလောကစကားပြောနေကြတာကြားရတယ်ဒါပေမဲ့လည်းဒါဟုအနတ္တလို့မသိဘူးကျွန်တော်တို့ All ဒါကြောင့်မလို့မြတ်စွာဘုရားရဲ့ဝါဒအနတ္တဝါဒဒီအတ္တတွေကိုပယ်ရှားမှာဘာပြုလို့လဲလူသားတွေအားလုံးစင်းရဲဒုက္ခရောက်နေတဲ့အရင်းမြစ်ကဒီကတော့ဒီအတ္တဆိုအတ္တဆိုတဲ့ဆက်စင်တာအီဂိုလို့လည်းခေါ်ကိုကိုကိုဘိုးပြုစေကိုကိုကိုဆိုတာကနောက်ဆုံးတော့ကိုကိုကိုကရှိတာမဟုတ်ဘူးမသိတဲ့တဘာဝဆိုတဲ့တဘာဝတဆိုအတင်ရှားတဲ့ဘာဝရှိတရားတင်ရှားတဲ့ရှိတရားကြီးဖြစ်တယ်မသိတတ်တဲ့ယုံန
ရဲ့သဘောတရားသဘာဝဆိုတာမတိတတ်တဲ့ယုံနဲ့တိတတ်တဲ့နံကသဘာဝသူ့ရဲ့သဘောတရားကပါတော့အကြောင်းတိုက်ဆိုင်ရင်ဖြစ်တယ်အကြောင်းကင်းရင်ချုပ်တယ်အဲ့ဒီသဘာဝသဘောတရားတွေကိုသဘောပေါက်သွားတဲ့ဒီယုတ်တင်နဲ့နေရပိုင်းသူလည်းမရှိဘူးပိုင်းလို့လည်းမရဘူးလို့သဘောပေါက်သွားအဲ့တော့ self center ဆိုရဲငါငါဥစ္စာငါဆိုတာကို center လုပ်ပြီးစဉ်းစားနေရဆိုတာကဒီယုတ်တည်နဲ့နေကိုငါလို့သိမ့်ပိုက်ထားတဲ့လောဘအပံမတိတာကမောဟတဘာဝရဲ့သဘောတရားတွေကိုသဘောမပေါက်သဘောမပေါက်ဘူးဆိုတာမောဟသဘောမပေါက်တဲ့ဒီယုတ်တည်နဲ့နေကိုငါလို့သိမ့်ပိုက်ပြီးတော့အဲ့ဒီပုံအနေစပြီးတော့စဉ်းစားတော့တာပဲ self center ဆိုတာ ego လို့အတ္တလို့အဲ့ဒါတွေကလောကကြီးတစ်ခုလုံးတတ္တဝါတွေဒုက္ခရောက်ခြင်းရဲ့ root cause ပဲအရင်းမြစ်ပဲဟေတုပစ္စယောပဲဒါကကိုယ်ပိုင်ကိုယ်ဖတ်သူသဘောပေါက်သွားတာဘယ်စောက်ထဲမှာဒီလိုရေးတာမဟုတ်ဘူးဒီစာတွေကိုဖတ်ပြီးတော့ကိုဉဏ်ထဲမှာပေါ်လွင်ထင်ရှားလာတာဒါကြောင့်မလို့အတ္တနဲ့အနတ္တဆိုတာလေနောက်ဆုံးတော့ဒီဘုရားစိုက်တာပါပဲမြတ်စွာဘုရားရဲ့တရားတွေဟာတတ္တဝါအလုံးရဲ့အလိုဆန္ဒတွေနဲ့အလိုဆန္ဒတွေများနေတဲ့အတွက်အာတယပေါ့နော်သူ့အလိုနဲ့ကြိုက်တဲ့တရားလေးကြတော့မြင်သွားတာပေါ့ဘယ်ရှိတော့ငါကြည့်ကြည့်အမှန်တော့ဒါတွေပါပဲမြတ်စွာဘုရားတပ်ပင်ကျုနာဉာဏ်ကြီးနဲ့မလို့360 degree 360နဲ့လှက်ပတ်ပြီးတော့ရှင်းလင်းတင်ပြသွားခြင်းဖြစ်ပါတယ်။ဒါပေမဲ့လည်းကျွန်တော်တို့က360 degree လောက်လိုက်မြင်နေတဲ့အခါကြံမလို့ခက်နေတာပါ။အဲ့တော့တဘာဝရှုတော့ငါစဉ်းစားတဲ့အခါမှာမနေ့ကလည်းပြောခဲ့ပါပြီ။ချမ်းသာစင်ရဲ့ပေါ့။ဒါတို့အားလုံးကချမ်းသာခြင်းရတယ်ဆိုတာကသူချမ်းသာကျင်တာဘလို့သိတာလဲဆိုတော့လောကအနေနဲ့ပဲသိတာတိုက်တင်းကားတွေရွှေတွေစိမ့်တွေငွေတွေပတ်စံတွေဒါတွေကိုချမ်းသာလို့သူကသိခဲ့တယ်အဲဒါလူလောကမှာလူဖြစ်လာလို့ရှင်ချမ်းသာခြင်းရတယ်တိုက်တင်းကားတွေရွှေတွေစိမ့်တွေငွေတွေတိုက်တလုံးရှိလဲနောက်တလုံးကားတွေရှိလဲနောက်တကားပေါ့ဒီလိုတွေကျွန်တော်ကချမ်းသာခြင်းနဲ့ပေါ့အဲ့တော့ချမ်းသာခြင်းနဲ့ဆိုတာကျွန်တော်တို့ကဘလို့မသိတာလဲဆိုတော့ချမ်းသာအစစ်မှန်ကဝေဒနာလို့မသိတာမောဟ
เวทนาลุไม่ติดแต่ฉันตาลูฤดีมาฉันตาจินเนี่ยสรว่าบาผิดเนี่ยโลภผิดโมหะจังโลภะเป็นอวิชชาเนี่ยตนาปริสัตตมุปปะชื่อร้องก็ပြောရင်တော့မမတိတာအဝိဇ္ဇာမတိတာအဝိဇ္ဇာလိုချင်တာတနာပဲအဲ့တော့ကျွန်တော်တို့မှာฉันตาจินเนี่ยဆိုว่าฉันตาဆိုว่าဘာလဲ ဒါကကျွန်တော်တို့ကတခုတခုဆိုရင်ဝိပန်ဆန်းစစ်တက်တဲ့အလေးကျင့်လို့တယ်ချမ်းသာခြင်းလားဆိုချမ်းသာခြင်းနဲ့ပဲပြောမှာပေါ့ဒါပေမဲ့သူချမ်းသာဆိုတာဘာလဲဆိုသိလာလို့ကျွန်တော်တို့မေးရမယ်ကိုကိုကိုကွက်ရှင်တင်ရမယ်ကျွန်တော်တို့ကအဲ့လိုတရားအားထုတ်တယ်ဆိုတာသူကထိုင်ပြီးတော့ဝင်လေထွက်လေမှတ်တာပဲသူကသဘောပေါက်တယ်ဒါကသတိဝိရိယတမာရီတူတောင်းတာပဲပါဝါတခုတည်ထောင်တာပဲစရဏအကျင့် ဝိဇ္ဇာဆိုတာသူနားမလည်ခဲ့ဘူးကျွန်တော်တို့အဲ့တော့ဝိဇ္ဇာဆိုတဲ့အသိပညာရတစ်ခုကိုကျွန်တော်တို့ကတည်ထောင်ကြရစရဏနဲ့အဲ့တော့ဝိဇ္ဇာဆိုတဲ့အသိပညာကချမ်းသာဆိုတာမြတ်စွာဘုရားဟောကြားခဲ့ပြီးဝေဒနာပဲကွာအဲ့တော့ကျွန်တော်တို့ကဒီခန္ဓာ၅ပါးအကြောင်းကိုသိမသိလောကဆိုတာဘာလဲဆိုတော့လောကဆိုတာ မတိတတ်တဲ့ယုတ်နဲ့တိတတ်တဲ့နန်တွေပဲရှိတယ်အဲ့တော့တလောကလုံးမှာမတိတတ်တဲ့ယုတ်ဆိုရယုတ်ဆိုတာတကြီးလေးပါပဲအဲ့တော့နန်ဆိုရလဲဘာလဲဆိုတော့လောကမှာချမ်းသာဆင်းရဲဆိုတာဝေဒနာပဲရတယ်ကျွန်တော်တို့သိနေတဲ့လူတွေကတဲနဲ့နေရင်ဆင်းရဲတယ်တိုင်းနဲ့နေရင်ချမ်းသာတယ်တဲတွေတိုက်တယ်ယုတ်လေယုတ်ကချမ်းသာလို့မရ ยุคสุรามติตัตเตตะบอเวผ่องเปลี่ยนในกิสสะရှိတယ်ဒါပေမဲ့ကျွန်တော်တို့ညံနေမှာยุคสุรามติตัตเตตะบอသူ့လောက်ကပါတော့ผ่องเปลี่ยนနေโอเรนาเรเตเรတော့ผ่องยุคကผ่องเปลี่ยนနေတာကျွန်တော်ဟူโอလာတယ်တော့အဲ့ผ่องเปลี่ยนတာပဲအပူအေးတွေနဲ့ผ่องเปลี่ยนညံတယ်အဲ့တော့ยุคสุรามติตัตเตตะบอရှိတယ်ผ่องเปลี่ยนในกิสสะလောက်တယ် အဲ့တော့ချမ်းသာတယ်ဆိုတာဝေဒနာပဲရတယ်ကွာတယ်ပစ္စည်းဥစ္စာတွေတိုက်တိုက်ကားတွေရွှေတွေစိမ့်နေငွေတွေဆိုတာလောကသမတ်ချက်ပဲအဲ့ဒါတွေကယုတ်တွေပဲယုတ်ဆိုတာချမ်းသာတာမှမဟုတ်ဘူးဆိုတော့အဲ့လိုကိုမသိဘူးကျွန်တော်တို့ကတော့ကျွန်တော်တို့ညံနေမှာပေါ်လွှဲမနေဘူးကိုပြောပြတာချမ်းသာတယ်ဆိုတာဝေဒနာလူကိုစိတ်ထဲမှာသဘောမပေါဘူးဘယ်သူကတော့ချမ်းသာတယ်ဟေးဆိုတာအဲ့ရွှေတွေစိမ့်နေ
ဒါကိုတကယ်သဘောပေါက်ခဲ့လားဗောတရားလုံနေပြီတော့အဲ့တော့ချမ်းသာတယ်ဆိုတော့ဝေဒနာဆိုတော့ဝေဒနာဆိုတာကျွန်တော်တို့ကကောင်းတဲ့အာယုံနဲ့တွေ့ရင်ချမ်းသာသွားတာပဲသဘာဝတရားပဲဘယ်သူမှပိုင်တာမဟုတ်ဘူးမကောင်းတဲ့အာယုံနဲ့တွေ့ရင်ဒုက္ခဝေဒနာဆင်းရဲသွားတာပဲအဲ့ဒီချမ်းသာဆင်းရဲဘယ်သူပိုင်လဲဘယ်သူမှမပိုင်အဲ့ဒါများသိရင်ဘယ်သူမှမပိုင်နိုင်ဘူးဘာလို့ချမ်းသာခြင်းနေတာလဲသဘာဝပဲအခုကကျွန်တော်တို့ကပက်ဆန်ရှိမှချမ်းသာတယ်ဆိုတော့ဒီပက်ဆန်ကိုခဲတာပဲအဲ့ဒါအတ္တပဲချမ်းသာတယ်ဆိုတာတိုက်တိတ်ကားတွေရှူတွေစိန်တွေငွေတွေဆိုတာအဲ့ဒါကိုခဲထားတာမလွတ်ဘူးအဲ့ဒီမရှိရင် तू ကဆင်းရဲတယ်ခိုင်နေမြဲတယ်ပြတ်တယ်ဆဲတယ်ဆိုတာလဲဒိဋ္ဌိဆိုတာလဲဒီနေရာတွေပဲအဲ့တော့ချမ်းသာတယ်ဆိုတာဝေဒနာလို့သိလိုက်လို့ရှိရင်ကောင်းတဲ့အစားအစာလေးတွေစားလဲချမ်းသာတာပဲကောင်းတဲ့ရာသီဥတုတွေလဲချမ်းသာတာပဲညကောင်းကောင်းလေးအိပ်ပျော်လဲချမ်းသာတာပဲမိကောင်းဆွေကောင်းလေးနဲ့စကားပြောနေရင်လဲချမ်းသာတာပဲမိသားစုတွေအေးချမ်းချမ်းရှိလဲချမ်းသာတာပဲဒီပင်ပန်းမင်းလေးတွေစိုက်ပြီးနေရလဲချမ်းသာတာပဲ။ချမ်းသာတယ်မြတ်ပြည့်လို့ခုကပက်ဆန်ရှိရင်ချမ်းသာတယ်ပက်ဆန်မရှိရင်ဆင်းရဲတယ်လို့တခုတည်းဆွဲကင်ထားတဲ့အတွက်ပက်ဆန်လည်းမရှိရောအဲ့လူဘာဖြစ်သွားတာ။ Depression ဝင်သွားတာစိတ်တက်ကြလူအတိုင်းဝိုင်းနဲ့မတိုးတော့ဘူးပေါ့နော်ပြုတ်ဘီလီယံနေရီတို့ကိုကိုကိုဆူဆိုက်တောင်လုပ်ကြတယ်
depression ဝင်ပြီးတော့ဘာပြုလို့လဲချမ်းသာဆိုတာပတ်စံတစ်ခုတည်းလို့သူစုတ်ကင်ထားတဲ့အတွက်အဲ့ဒီပတ်စံလည်းမရှိတော့သူကိုယ်သူဆင်းရဲပြီလို့ယူဆလိုက်တယ်ဝေဒနာလို့သိလို့ရှင်တစ်ခုတည်းဒီပတ်စံမရှိတဲ့ကိစ္စမရှိဘူးလေချမ်းသာတွေဆိုအများကြီးရှိတာပဲရာသီဥတုကောင်းလဲချမ်းသာတယ်ကောင်းကောင်းလေးစားလဲချမ်းသာတယ်ပဲကောင်းစေကောင်းနေတဲ့တွေ့နေလဲချမ်းသာတယ်။အိုးချမ်းသာတာအများကြီးရှိတယ်။တခုလောက်မရတာဘာမှမဖြစ်ဘူး။ဒါလောကဟိုဒီလိုတည်သွားတာပဲ။ခုကချမ်းသာတယ်ဆိုဘက်ဆံတခုလို့စွဲနေတဲ့အတွက်ဘက်ဆံမရှိရင်ဆင်းရဲတယ်ဆိုလူကစိတ်တက်ကြ။အဲ့တော့မြတ်စွာဘုရားနန္ဒဘဝနေဆင်းလိုက်ဆင်းရဲသွားပြီပေါ့။ပစ္စံမမရှိပဲနဲ့မြတ်စွာဘုရားအဲကျွန်တော်တို့အဲ့လိုမစဉ်းစားတတ်ဘူးနော်တချို့ကအဲ့လိုဖြစ်နေလို့ဒီပစ္စံကိုပဲတားတဲ့ခဲခဲဆွဲဆွဲမြဲမြဲဖြစ်နေချမ်းသာတယ်ဆိုတာအတ္တယူဝါဒတယ်အတ္တဆိုတာတခုတခုကိုစုပ်ကင်ထားတယ်ခိုင်နေမြဲတယ်အဲ့ဒါမရှိရင်လည်းသူကပြတ်တယ်ဆဲတယ်ဖြစ်သွားတာအဲ့တော့ကျွန်တော်တို့လမ်းလေးလျှောက်တယ်ကျွန်တော်လမ်းလေးလျှောက်တယ်နည်းနည်းလေးမောလာတယ်ချွေးလေးပါလေးထွက်လာတော့အော်ငါတော့ဆင်းရဲသွားပြီဒါပဲအဲ့ဒီအချိန်မှာလေးလေးတပြေးပြေးတိုက်လာလို့ဒုက္ခဝေဒနာလေးပေါ်တယ်ငါတော့အခုတထေးဖြစ်သွားပြီတော့အချမ်းသာတယ်ဆင်းရဲတယ်ဆိုတာဒီဝေဒနာလေးပါလားလို့ကိုယ်စိတ်ထဲမှာပေါ်လွင်လာတယ်ตนนี่เตียรี่ตีเลยเตียรี่ตีเลยสัวลูกฤาไอ้ลูกกูขณะกูเนี่ยปะทะไปไอ้ลูกตบอปอกตัวมาคือเวทนา3မျိုးทุกขเวทนาทุกขเวทนาอุปเคขเวทนามโนมาโทมนัสตะโทมนัสตะ5မျိုးရှိပါတယ်ဆိုသူကပါဇက်ကတာယွတ်နေกูกูกูทุกขเวทนาပေါ်ရင်ဆင်းရဲသွားပြီทุกขเวทนาပေါ်ရင်ချမ်းသာသွားပြီไอ้ลูกတိတာမဟုတ်ဘူးဘေးကြ तू อ่ะတထေးနဲ့ဆင်းရဲသားနဲ့ပြောနေဦးမှာဘုရားတော့ချမ်းသာတယ်ဘုရားတော့ဆင်းရဲတယ်ဆိုတာဒါဘာမှ mindset မပြောင်းဘူး transform မဖြစ်ဘူးတရားကိုခန္ဓာဉာဏ်ရောက်တကယ်သဘောမပေါက်အစွဲတစ်ခုမပြုတ်ဘူးမောဟမပင်နိုင်ဘူးအဲ့တော့တရားတစ်ခုကိုသဘောပေါက်တယ်ဆိုတာကစကလုံးနေနဲ့မဆိုင်စကလုံးနေဆိုတာကျွန်တော်တို့ပညာတတ်တွေပဲစာဖတ်သိတာပဲစာဒီကေမလောလောလေးရယ်ကွန်ပျူတာတစ်ချက်နေလိုက်ရင်အဲ့ဒီစကလုံးနဲ့အကုန်ကြရတယ် Facebook ပေါ်ကောက်တင်လိုက်အကုန်ရတယ်ဘာမှစမ်းတဲ့ကိစ္စမဟုတ်ဘူးကြီးကြီးရယ်မနေနဲ့အဲ့တော့ကိုယ်ခန္ဓာညာရောကိုယ်ခန္ဓာထဲမှာကိုယ်တကယ်သဘောပေါက်သွားပြီလားဒါကအရေးကြီးတယ်ဒိပေဒံနဲ့ကိုယ့်ကိုယ်ကိုတိုင်းကြရမယ်အခုကသူများတွေပြောနိုင်လို့ကိုမပြောနိုင်ဘူးဆိုရင်လူတွေကအမှကိုကသူ့လောက်မသိသေးဘူးအဲ့တော့ဆရာတို့ဒီမနေ့ရပေါ့နော်ဇွန်ဓမ္မပြောပွဲလေးမှာဆရာကြားကျင်တဲ့အတန်လေးတစ်ခုဆရာကြားခဲ့ရတယ်အရင်တော့ဆရာဘယ်လိုတွေကြားကြံနေလဲဆိုတော့သူတို့တရားသိတာတဲ့နည်းနည်းပဲသိသေးတယ်ပေါ့နော်သူများတွေကအများကြီးသိနေပြီသူတို့ကသိမသိသေးပါဘူးသူဆရာအဲ့ဒီတန်ကြရင်လုံးဝမကြိုက်ဘူးသဘောမကျဘူးကိုပြောပြတာဘာဖြစ်လို့လဲဖះကိုတအားအားနာတယ်သူတို့ကဖះအထီမကြည့်ပဲနဲ့ကိုကိုကိုဘက်ကိုအမြဲတမ်းကြည့်တယ်ကိုသူသိတာနည်းနည်းလေးသိတာဒီစကားမျိုးအမြဲပြောတယ်အဲ့ဒါ self center ပဲအတ္တပဲမြတ်စွာဘုရားရဲ့တရားတွေတန်ဖိုးဘယ်လောက်ကြီးလဲဆိုတာ तू ကဘာနာမလဲတာလဲတော့ကြောက်ကောင်းတပွင့်ရတန်ဖိုးအဖို့ဖြတ်လို့မရဘူးလို့ तू မသိဘူးဒီကြောက်ရဲ့တန်ဖိုးကိုနားမလဲကြောက်လေးကတပွင့်နဲ့ရဲ့သေးသေးလေးရဲ့ဒါပေမဲ့ तू ဒီကြောက်ရဲ့တန်ဖိုးကို तू နားမလဲလို့ဒီကြောက်လေးတပွင့်ရသေးပြီနဲ့တန်ဖိုးဖြတ်လို့မရဘူးလို့ तू မနားမလဲအဲ့ဒီတိုင်းပဲမြတ်စွာဘုရားရဲ့တရားနည်းနည်းလေးသိပြီနဲ့တဲ့ तूအများကြီးကိုသူ့ဘဝမှာတန်ဖိုးဖြတ်လို့မရဘူးဒီအတန်ကြားကျင်တာဆရာကဒီအတန်ကြားကျင်တာ
เนเนลีตีวินเนี่ยตูอต้องชะจีได้คาตําโมตูบัวมาอายิปองตัวได้ตําโมแท่ลงไม่เอาอะคูอ่ะบลูပြောจ๋าเลยเนเนลีอะคูใต้ไม่ตีเตบ่าวอะคูมาบิกินเนอร์ดิบ่ามาตัวบิกินเนอร์ดิบ่าลาตีเดเอ็กซ์คูซ่าตูอ่ะบิกินเนอร์ดิบ่าใต้ไม่ตีเตบ่าวอูเอ้ยอะตันจ้าก็ไม่จ้าเจมูเสียอ่ะတော့อ๋อเนเนลีอะซาตีอ่ะเนี่ยตูบัวก็อายิปองตัวได้ตําโมต้าจีได้ดิเนเนลีอ่ะ ตู้บัวด้วยลงดองลงลงนี่แหละที่ดูเปล่ามาถ้าตู้ตะเกยตรงชาจิอธิตันหมู่ตู้ตะเกยติแหละอะคูอ่ะเตียนฤดาลุบีอัตตะจีตัวเรกูกูกูแลไม่เปียงพญาเลเจตุไม่ใส่เยกูบลาติแหละฮะญัสวาพญาเตียนเลโหจิลาติปิบัวอายิปองตัวเจตุตาเต็นเนี่ยอธิตันถั่วมาเลย ကွာကျွန်မတို့ကျွန်မတို့ကဘေကင်နာတွေပါတိတ်မကြသေးပါဘူးခုနည်းနည်းလေးပဲသိပါသေးတယ်ဩတတလုံးတော့ပြီးမှာမဟုတ်ဘူးအဲ့ဒီအများကြီးသိခြင်းမနေနဲ့အဲဒါအသိဒါဒီစကလုံးကိုမနေတော့မနေရကြားတဲ့အတွက်ပီတိတအားဖြစ်တယ်အဲ့ဒါတကယ်ကိုဒီလိုဖြစ် แล้วสวาพญาเตียนอะไรเนี่ยเนเนตีอ่ะเนี่ยกูจนโตด้วยลงล่องนี่พี่กูบอกอ่ะมาอต้องชะแต่ผู้เว้ยหลูล่ะอต้องชะแต่ผู้ตัวกูตะเกยตีตัวอ่ะเมตะชู่อ่ะโลภะเว้ยจีเนี่ยเว้ยเตียะเว้ยนาจีเนี่ยเว้ยเตียะฤติจีเนี่ยเว้ยกูอต้องชะล่ะตัวบ้ามาละไม่เปียงเลยบุ ဒါဆိုတော့ကျွန်တော်တို့တခုခုတော့လွယ်နေပြီပြန်လဲဆန်းစစ်ရတယ်။ဒါကြောင့်မလို့ဒီသဘာဝရဲ့သဘောတရားတွေကိုသဘောပေါက်ဖို့အရေးကြီးတယ်။ဒီစကလုံးလေးတတ်သုံးလုံးလွယ်လွယ်ကူကူကိုညံနေမှာဖမ်းဖို့လွယ်ရမယ်။ကိုနှလုံးသွင်းလိုက်တိုင်းကဝေဝါမနေရဘူး။ဒီသဘာဝရဲ့သဘောတရားကိုသဘောပေါက်ရမယ်ဆိုတာဒါအနှစ်ချုပ်ပဲကျွန်တော်တို့က။အဲ့တော့ เวทนาสิ้นซะแล้วดิโลสิ้นซะดัดล่ะมั้ยฉันตาสิ้นเนี่ยเราอ่ะอ่านล้วนหมดเลยเออดิเวทนาสุดาก็เวทนาลูกเราอ่ะเปล่าอย่างนี้ลูกเนี่ยดินานาจินตาเว้เวทนาเห็นจ้ะเออเวทนาหมดผู้เรา ဒီနာကျွန်တော်ဗန်လေးပြောနေတာတော့လျှက်စစ်တက်ကိုပြန်ပြန်မြဲတမ်းစဉ်းစားမီးလင်းနာလျှက်စစ်တက်မဟုတ်ဘူးမီးလင်းနာရဲ့နောက်ွယ်မှာလျှက်စစ်တက်ရှိလို့လင်းသွားတာကော်ဖီလေးတောက်ပါအောင်ဆိုရကော်ဖီတောက်ပါအောင်ဆိုရမှတ်နေဒီလိုပြောတာနောက်ကဘရူအတိုက်တော့နဲ့စေးကျင်တာကဒါပေမဲ့စေးနာတော့တွေ့မှာမဟုတ်ဘူးကော်ဖီတောက်ပါအောင်ဆိုရအတန်ကြားရမယ်ကော်ဖီကွက်မြင်ရမယ် စေနာတော့မတွေ့ရဘူးဒီနောက်ွယ်ကစေနာရှိလို့အဲ့ဒီတိုင်းပဲပစ္စည်းတစ်ခုကိုထိကန်ကြည့်မာတယ်မာရာတကယ်တွေ့ရတယ်လက်နဲ့ထိတယ်ပရမတ်တေကညံနေပဲတည်တယ်အဲ့ဒီမာရာနောက်ွယ်ကပါရှိလို့လဲပထဝီဓာတ်ရှိလို့လျှက်စစ်ဓာတ်လိုပဲလျှက်စစ်ဓာတ်ကိုမတွေ့ရဘူးမီးလင်းနာတွေ့ရမယ်ပထဝီဓာတ်ကိုမတွေ့ရဘူးမာရဲသဘောတွေ့ရမယ် တေဇောဓာတ်ကိုမတွေ့ရဘူးပူရာတွေ့ရတယ်ပူရာတွေ့ရတဲ့နောက်ွယ်ပါရှိတယ်တေဇောဓာတ်ရှိတယ်အဲ့ဒီတိုင်မှာနာရာတွေ့ရမယ်နာရာကဝေဒနာမဟုတ်ဘူးဒီနာရာကဘာကြောင့်ဒီနာရာလေးကျွန်တော်တို့ဖြစ်ဖြစ်နေကြအောင်ဆိုဝေနာဆိုတဲ့ဓာတ်ခံရှိလို့ဝေနာဓာတ်မရှိရင်ကျွန်တော်ဘာမှမနာဘူးအဲ့ဒီပဲကျွန်တော်တို့ချမ်းသာတယ်တာယာရယ်ချမ်းသာတယ် ပါရှိနေလို့လေနောက်ကဝေဒနာတက်ရှိလို့ချမ်းသာတာဝေဒနာတက်မရှိရင်ကျွန်တော်ချမ်းသာတာလားကိုမလားအဲ့တော့နာရာကြီးကိုဝေဒနာသွားသွားထင်းနေတာအဲ့ဒါမီးလင်းနာလျက်စစ်ထင်းထင်းနေတာမီးလင်းနာလျက်စစ်မဟုတ်ဘူးလျက်စစ်တက်ဆိုတာမီးလင်းခြင်းရဲ့နောက်ွယ်မှာရှိရဲ့ဘီဟိုင်းသစင်းဘီဟိုင်းသစင်းကိုကျွန်တော်ကောင်းနားမလဲ ကလေးကရဲ့နောက်ွယ်မှာဟုတ်လားကျွန်တော်တို့ညံထဲမှာပေါ်လွင်းမနေဘူးတခုခုသွားအဲ့တော့ဝေဒနာဆိုရင်လဲ
ချမ်းသာစင်ရမှန်တယ်ချမ်းသာစင်ရဝေနာမဟုတ်ချမ်းသာစင်ရကျွန်တော်တို့သိတယ်အဲ့ဒီချမ်းသာစင်ရကိုဖြစ်စေတတ်တဲ့နောက်ွယ်ရတတ်ကဝေဒနာရှိနေလို့အဲ့တော့ချမ်းသာစင်ရဆိုလောကနဲ့တမချမ်းသာစင်ရဆိုလောကသဘောပြောပြလူတိုင်းသိရဲ့ချမ်းသာစင်ရအဲ့တော့ဒီချမ်းသာစင်ရကဘာကြောင့်ဖြစ်နေရလဲဆိုဝေဒနာလောကမှာဝေဒနာဆိုတာရှိတယ် ဝိညာဉ်ဆိုတာကျွန်တော်မွေးကြရပါလာတာဘယ်မှာရှာစရာမလိုဘူးချမ်းသာဆိုတာကိုယ်ထဲမှာရှိပြီးသားဝိညာဉ်တက်ကအဲ့တော့ဘာလို့ပက်ဆံရှာတယ်ဆိုပက်ဆံကအာယုံဝိညာဉ်ကစိတ်ဒီအာယုံရှိမှစိတ်ဖြစ်တယ်ဒီဒုက္ခဝိညာဉ်ဖြစ်ဖို့အာယုံလို့ရတယ်ကျွန်တော်တို့က အလုံးကအကြောင်းအကျိုးစီပဲဖြစ်သမျှတရားတွေမှာအကြောင်းရင်းခံရှိတယ်ချမ်းသာဖို့ဆိုရလဲချမ်းသာတယ်ဆိုဝေဒနာကအကျိုးတရားဒီချမ်းသာတဲ့ဝေနာကိုဖြစ်စေတဲ့အကြောင်းတရားဆိုအာယုန်တစ်ခုလို့ရတယ်အာရမဏပစ္စယောအာယုန်ရှိမှစိတ်ဖြစ်တယ်ဒီအာယုန်ကပက်ဆံကလည်းချမ်းသာစေတတ်တဲ့အာယုန်တစ်ခုပဲအဲ့တော့ပက်ဆံရှိတဲ့အတွက် ခန္ဓာကိုယ်ချမ်းသာအောင်ကောင်းကောင်းလေးနေကောင်းကောင်းလေးစားကောင်းကောင်းလေးဝတ်လို့ရအောင်အဲ့တော့ပက်ဆံကြီးကတော့မြင်ရင်တော့ပက်ဆံနေချမ်းသာတယ်ဆိုပြီးတော့အတွေးအာယုံနဲ့ပေါ့အဲ့ဒါကိုမိုးကုတ်ဆရာတော်ဖေးကြီးကဘယ်လိုပြောသွားလဲဆိုတော့မင်းတို့ကွာတဲ့ပက်ဆံကိုအထုတ်လိုက်ကြည့်နဲ့မင်းကိုပြစ်ပေါက်မယ်တဲ့အထုတ်လိုက်နဲ့ပြစ်ပေါက် အဲ့ဒီမှာယာရန်နေ့တိရွတ်နဲ့ပြင်မယ်ဆိုရင်မင်းဘယ်အားပိုးနာလဲတဲ့အထုတ်လိုက်ကြည့်ရနာတာပေါ့ပြောချင်တာပက်ဆံထားလိုက်ကြမှချမ်းသာအောင်ကျွန်တော်ပက်ဆံကိုကိုနေအိပ်ပြီးနဲ့အိပ်ကြီးရနဲ့ထုတ်ပြီးနေပြီးတော့ထန်းသွားစမ်းသွားတော့အလေးကြီးတောင်ထန်းသွားလိမ့်မယ်ချမ်းသာလာတော့ပြင်မနာပေါ့ဒီပက်ဆံတုတ်ကြီးပက်ဆံတအားချမ်းသာတာမဟုတ်ဘူးကျွန်တော်ကပက်ဆံရှိရင်ချမ်းသာတယ်ဆိ
အာယုံတစ်ခုအနေနဲ့လူတွေရပဇံရှင်ဉာဏ်သာဥပဒ္ဒနဲ့တဉာဏ်နဲ့ဆွဲနေတာပဇံကြီးကတော့ချက်ချင်းမချမ်းသာဘူးဒီပဇံကဝေချမ်းပြီးကောင်းကောင်းမွန်မွန်စားရဲကောင်းမွန်နေရဲကောင်းမွန်ဝေးရဲပေါ့နော်အာယုံကောင်းနေတဲ့တွေ့ခွင့်ရတယ်ဒီပဇံညောင်းမို့လဲအာယုံဇိုးနေနဲ့တွေ့ခွင့်ရပြန်ရောဒီပဇံညောင်းမို့အာယုံဇိုးနေနဲ့တွေ့ရလဲဆင်းရဲပြန်အဲဒီတော့ကျွန်တော်တို့ ဒုက္ခဝေဒနာကိုလူတွေရဖို့ကတချို့ကအကုသိုလ်နဲ့လုပ်ကြတယ်တချို့ကကုသိုလ်နဲ့လုပ်ကြပြန်လောကရဲ့ပြဿနာတွေဒီဝေဒနာလေးကိုမှန်မှန်ကန်ကန်မသိတဲ့အဖြစ်ကဒီဝေဒနာလေးဖြစ်ဖို့အတွက်လောကမှာလူတွေလေးရှာရဖွေရအဲ့ဒုက္ခဝေဒနာလေးရဖို့အကုသိုလ်နဲ့လုပ်ကြကုသိုလ်နဲ့လုပ်ကြဝိဇ္ဇာပစ္စယသင်္ခါရရ ဒီဒုက္ခဝေနာလေးကကျွန်တော်တို့ကိုသူ့ကိုမှန်မှန်ကန်ကန်မသိတာလောကီတကူလုံးကိုပြောင်းစံနေအောင်လုပ်နိုင်တယ်အဲဒီတော့ကျွန်တော်တို့ကဒုက္ခဝေနာကိုကြတော့သိမ့်ပိုက်ခြင်းနဲ့ဒုက္ခဝေနာကြပါဖြစ်လဲဆုံးပြခြင်းနဲ့ဆိုတဲ့အဲဒီတော့ဒုက္ခဝေနာနဲ့ပတ်သက်ပြီးအယဉ်ခံပြီးအမှန်မသိရတဲ့အတွက်လောဘတွေဖြစ် ဒုက္ခဝေနာနဲ့ပတ်သက်ပြီးအယဉ်ခံပြီးတော့ဘာတွေဖြစ်ကြပြန်လဲတော့ဒေါသတွေဖြစ်ကြပြန်အဲ့ဒါကဝေဒနာကိုဝေဒနာလို့အမှန်မသိတဲ့မောဟကြောင့်ဒါကြောင့်မလို့ဝေဒနာဝေနာဆိုတာကပိုင်းခြားသိဖို့ပဲဒီဝေဒနာကြီးကိုတရားကြီးထိုင်ပြီးတော့နာခံပြီးတော့ကြော်ဖို့ဖြတ်ဖို့မဟုတ်ဘူးအဲ့ဒါကဘာအတွက်ကျင့်တာလဲဆိုတော့တမ္မပဒံ ဒီဝေဒနာကိုဒုက္ခဝေဒနာကိုအစွဲပြုပြီးဖြစ်ပေါ်လာတဲ့ဒေါမနတ္တဒါကိုဝရိယနဲ့ကြော်ဖြတ်ဖို့ဒေါမနတ္တကိုမဖြစ်အောင်အကုသို့ကိုမဖြစ်အောင်ဝရိယနဲ့အကုသို့ကိုပယ်ရှားဖို့ဒီဝရိယတမ္မဝါယမတမ္မဝါယမဆိုတာဒီဝရိယနဲ့ ကိလေသာတွေကိုဖယ်ရှားနိုင်ဖို့အားထုတ်ကြတာကျွန်တော်မှန်မှန်ကန်ကန်မြင်ပြီးတော့အားထုတ်တာခန္ဓာရလာရင်
ayon zone twi lo shin dukkha vedana po da be da ho aman mae ti da ayo chan da re sin ye de so ba bru ma pain lo mya u ayon kaung ne twi yin dukkha vedana po de ayon zone ne twi yin dukkha vedana po de lo aman ti bo jin ya da di vedana bru ma pain lo mya bu da be ayo Yes, I'm going to go to the house. Distance, dukkha vedana re ko awe ko pe khwa tha nai na. No, deita dhamma vediniya dukkha ya. Lenge zan ga dukkha vedana. Zan ye inga wa vita visaya piti dukkha re phit de twe. Parinibbana pyu de kha taw ma di zan le ba ko win san pyo myet swa phaya parinibbana pyu twa de. Dukkha vedana so a phaya taw ma lut paw. Ai lo jnaw lo a vedana ko vedana lo a man ti bo be. Ai lo myat swa phaya ye tyar ri ya yok ko yok lo a man ti lite da ne moha pe lite. Yok ko yok lo a man ti lo moha pe lite da ne yok ne patat de lobha le ngain dosa le ngain be yauk nibban yauk da be. Vedanago vedanalo amanti twae twae moha pe twae moha pe de twae vedana ne patat de lobha le ngain dosa le ngain pe yauk twae nibban yauk da tanya go tanya lo amanti twae twae tanya bo ma moha pe lite de twae tanya ne patat de lobha le ngain dosa le ngain pe yauk nibban yauk da sejana go sejana lo amanti twae da bo no sejana go nga sejana lou ni lo tanya go nga tanya lou ni lo Sina go sina lo amanti dora atwe moha le pe lite da be moha pe lite atwe sina ne patat de lobha le ngain dosa le ngain nibban yauk twa da akhu myin na cha da akhu cha da ba blo bro na ne tan ne dai lo cha sait so de win yin le paw de di cha sait so de win yin le ya chan lo paw chin nai le paw lo mya bu atan ne na ne dai yin le ma paw chin ma ne lo pyo lo mya bu atan ne na ne a chang kin twa ne Jane winyin lile chok dware. Di winyin swa dhvawa diyan dhku we, jang day sayin bore, jang kyan chok dhe. Khu cha gai ma we. Ta jang lo di winyin go chino no. Amman di dware, pain lo miyavu, pain du le ma shivu lo, amman di dware moha pere. Moha pere lai dhane di winyin ne patta bi loba le nye, doda le nye dware. Eta pere yauk dhane, neibhan yauk dhave. အဲ့တော့ဒီခန္ဓာ၅ပါးလုံးအပေါ်မှာပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးပုဂ္ဂိုလ်တတ္တဝါလို့ယူလိုက်တဲ့အနေနဲ့ဒီခန္ဓာ၅ပါးယုံနဲ့နှစ်ပါးခန္ဓာ၅ပါးတွေကိုငါငါဥစ္စာလို့သိနေတာပဲဒီယုံနဲ့နှစ်ပါးခန္ဓာ၅ပါးတဘာဝတရားပဲအကြောင်းတိုက်ဆိုင်ရင်ဖြစ်တယ်အကြောင်းကင်းရင်ချုပ်ပျောက်တယ်ဒီတဘာဝတရားရဲ့ဒီအကြောင်းတိုက်ဆိုင်ရင်ဖြစ်တယ်အကြောင်းကင်းရင်ချုပ်
ရှိဘူးလို့သဘောပေါက်သွားတာမောဟပဲတာပဲမောဟပဲလိုက်တဲ့လောဘလည်းငြိမ်းဒေါသလည်းငြိမ်းပဲရောက်တာနိဗ္ဗာန်ရောက်တာအဲ့တော့ယုံနာနှစ်ပါးခန္ဓာ၅ပါးထဲမှာယုတ်ပါမယ်ယုတ်ဆိုတာဒီကျွန်တော်တို့ဟူပတ်ဝန်းကျင်ကိုယ်ခန္ဓာကိုယ်ကြီးရောဒရဝိတုအနေနဲ့တွေ့နေရတာတွေကပထဝီအမာခံအာဘောနဲ့ဖွဲ့တာလို့ကလထိုင်းနေတိုက်တွေကားတွေပေါ့နော်ကျွန်တော်တို့ခေါင်းကိုခြေလက်တွေကပထဝီဓာတ်ကအမာခံကိုအာဘောနဲ့ဖွဲ့စည်းတဲ့အတွက်ပုံသဏ္ဍာန်တွေအကုန်ဖြစ်နေတယ်။အဲဒီတော့ကျွန်တော်တို့မြင်လို့ကြင်လို့ရတယ်ဒရဝိတုတွေအားလုံးကပုဂ္ဂိုလ်တ attva လို့ခေါ်နေအားလုံးကယုတ်တရားတွေကြီးပဲ။ညာနဲ့မှအဲ့လိုပေါ်နေဖို့အရေးကြီးရလေကျွန်တော်ကပေါ်မနေဘူး။တိုက်တွေကားတွေဇဝဲတွေလမ်းတွေအစ်စ်ပင်တွေအဲ့လိုဖြစ်အဲ့ဒီရုပ်တွေလို့ပေါ်နေမှာရုပ်အစုပေါင်းတွေခန္ဓာဆိုအစုပေါင်းတရားထုတ်တယ်ဆိုတာအဲ့လိုတွေနှလုံးသွင်းပြီးပေါ်လွင်နေရမှာဉာဏ်ထဲမှာ
အဲ့တော့ယုတ်ကိုယုတ်လို့သိရမယ်အခုကယုတ်ကိုကျွန်တော်ကယုတ်လို့မသိဘူးငါတွေသူတွေယောက်ျားတွေမိန်းမတွေတိုက်တွေကားတွေသစ်ပင်တွေလို့သိနေတာညနေမှာဒီလိုပေါ်လွင်တာဘယ်ဟာပေါ်လွင်လဲကိုယ့်အကိုကြည့်လေဒါတွေသမီးတွေဒါတွေပဲပေါ်လွင်တာချမ်းသာစင်ရဆိုတာဝေဒနာလို့ပေါ်လွင်ရမယ်တခုခုသိတယ်မှတ်မိတယ်ဆိုတာတညာရဲ့အလုပ်တွေပဲကာယကံဝစီကံမနောကံနေရစေနာတိုက်တွန်းနေရအခုမြင်နေကြားနေဆိုတာဘာပေါ်လို့လဲဝိညာဉ်နေပေါ်နေလို့ပဲအဲ့လိုတွေအပန်သိရင်မောဟပယ်လိုက်တာပဲမောဟပယ်ရတဲ့လောဘငြိမ်းဒေါသငြိမ်းပဲရောက်လေနိဗ္ဗာန်ရောက်တာပဲဒါပဲတရားလုပ်ငန်းဆိုတာအဲ့တော့ဒါတွေကိုကိုဉဏ်နဲ့မှပေါ်လွင်ထင်ရှားနေဖို့လိုတယ်ကျွန်တော်တရားလုပ်တယ်ဆိုတာဒီတဘာဝရဲ့သဘောတရားတွေကိုဒီလိုမှန်မှန်ကန်ကန်သဘောပေါက်ထားဖို့လိုတယ်ဒါခက်တဲ့အမြင်မဟုတ်ဘူးတရားကိုကိုယ်ထဲမှာအာသေဝနာပြည့်စေရောအချိန်ချင်းဗမာန်ထုံမှုနေဖို့ပဲလိုအပ်တယ်အဲ့လိုအချိန်ချင်းဗမာန်ထုံမှုနေကိုစဉ်းစားလိုက်တိုင်းကဒီ flow ကိုပဲစဉ်းတော့မယ်ကိုစဉ်းစားတိုင်းကကိုတက်မှဒီအမြင်မှန်သွားပြီဘာပြုလို့လဲအမှန်မြင်သွားလို့ right view ဖြစ်သွားပြီဟဲ့လား delusion ဆိုတာdelusion တော့မောဟကိုပြောတာမောဟဆိုတာကကျွန်တော်တို့တွေးတွေးဝေဝေသိနေရှင်းရှင်းလင်းလင်းမသိဘူးကျိုးကိုမွေးထင်းနေတယ်လောကမှာအရေးကိုအကောင်ထင်းနေတယ်လို့ပြောကြတာပေါ့ delusion တာတကယ်အမှန်တရားတွေကိုဖုံးကွယ်ပြီးတော့လောကမှာတကယ်မရှိတဲ့တွေးတွေးဝေဝေနဲ့ကျွန်တော်တို့ယူရီမှနေကြတယ်ပေါ့ဒါတွေကိုမှန်ကန်တဲ့အမြင်ရောက်တယ်မောဟပယ်တာပဲအဲ့တော့အမှန်ကိုမြင်သွားပြီမြင်သွားရင်ကျွန်တော်တို့စိတ်ထဲမှာဘာမှအမြင်မှန်သွားတဲ့အတွက်အဟုတ်တာတွေကိုမစဉ်းစားတော့ဘူးအဲ့ဒီလေ့ကျင့်တွေမရှိတော့ဘူး flow ပြောင်းသွားစိတ်ထဲက mindset ပြောင်းသွား transform ဖြစ်သွားတယ်ဒီလိုဖြစ်သွားမှာဖြစ်ပါတယ်เนาะဒါကြောင့်မလို့မြတ်စွာဘုရားရဲ့တရားတွေကိုနာကြားတဲ့ကုသကံစေနာတို့ကြောင့်ဒီဘဝမှာပဲမဲ့ဉာဏ်ဖွဉ္ဉ္ဉ္နဲ့နိဗ္ဗာန်ကိုလင်းမြန်ဆော့စွာမျက်မှောက်ပြုနိုင်ပါစေလို့ဆုတောင်းရင်းနဲ့ဒီကုန်းချုပ်ပါတယ်